ရတနာဂီရီကလွမ်းမောဖွယ်တမိုင်းဝင်ဓာတ်ပုံအခုတင်မြင်နေရတဲ့ဓာတ်ပုံဟာတာမန်ဓာတ်ပုံတစ်ပုံမဟုတ်ပါဘူးဒါဟာမြန်မာနောက်ဆုံးမင်းဆက်တီဘောမင်းတရားကြီးအိန္ဒိယနိုင်ငံရတနာဂီရီမှာပြည်ပနေထိုင်ခံနေရစဉ်အတွင်းရိုက်ကူးခဲ့တဲ့အလွန်ရှားပါတဲ့တမိုင်းဝင်မှတ်တမ်းတစ်ခုဖြစ်ပါတယ်ဒီပုံဟာ1914ခုနှစ်ဝန်းကျင်ကဖြစ်ရတစ်ခုပါတီဘောမင်းတရားကြီးရဲ့သမီးတော်တွေဖြစ်တဲ့ထိတ်ဆုမြတ်ဖျားကြီးနဲ့ထိတ်ဆုမြတ်ဖျားလက်တို့ရဲ့နာထွင်းမင်္ဂလာအခမ်းအနားကိုရတနာဂီရီစံအိမ်တော်မှာကျင်းပနေတာဖြစ်ပါတယ်ပုံထဲမှာဘရင်ကြီးရဲ့ရှေ့မှောက်မှာဝင်ကြီးတွေအမှုထမ်းတွေခန့်ခန့်ညာညာကစားနေကြတာကိုတွေ့ရမှာပါကျွန်တော်တို့အမြဲမြင်နေကြတီဘောမင်းတရားကြီးဓာတ်ကင်ထားတဲ့ပုံဟာဒီတပ်ပုံကြီးရဲ့အစိပ်ပိုင်းတစ်ခုပဲဖြစ်ပါတယ်နိုင်ငံတော်ကိုစွန့်ခွာပြီးသူတစ်ပါးမြေမှာခိုလုံနေရပေမဲ့မြန်မာနန်းတလီတိုင်းအစင်လာမပြတ်အခမ်းအနားကိုကျင်းပခဲ့တာဟာအမိညီကိုလွမ်းဆွတ်တန်းထားတဲ့စိတ်ဓာတ်ကိုပြသနေတာပါဓာတ်ပုံတွေကဝင်ကြီးတွေရဲ့ဝတ်စားဆင်ရင်မှုနဲ့နေထိုင်ပုံတွေဟာထိုခေတ်ကမြန်မာယဉ်ကျေးမှုရဲ့ကျန်ရှိနေသေးတဲ့ဂုဏ်သိက္ခာကိုထင်ဟပ်စေပါတယ်သမိုင်းဆိုတာသင်ခန်းစာယူဖို့ဖြစ်တယ်လို့ဒီလိုရှားပါးဓာတ်ပုံတွေဟာကျွန်တော်တို့ရဲ့အတိတ်ကိုပြန်လည်အသက်သွင်းပေးတဲ့သက်သေတွေပဲဖြစ်ပါတယ်ဒီဓာတ်ပုံကိုကြည့်ရင်အချုပ်ချာအာဏာလက်လွတ်ခဲ့ရတဲ့ဘရင်တစ်ပါးရဲ့နောက်ဆုံးအချိန်တွေကိုခန်းစားမိကြမှာပါဒီလိုမျိုးမြန်မာသမိုင်းဝင်အကြောင်းအရာတွေနဲ့ရှားပါးဓာတ်ပုံတွေအကြောင်းထပ်ပြီးသိချင်နေဆိုရင်တော့ကျွန်တော်ရဲ့ page ကို like ပေါက်လုပ်ထားဖို့မမေ့နဲ့အုံတော်ကြည့်ရှုပေးတဲ့အတွက်ကကျေးဇူးတင်ပါတယ်